ပရိသတ်များရှင်အခုချိန်မှာအကယ်ဒမီရွှေကျိုးလို့ပြောင်းလဲခေါ်ဆိုခဲ့တဲ့တစ်ချိန်ကအကယ်ဒမီဘန်းကိုင်းလှပြူဖြူတွေက22တိုင်းကျင်းပတဲ့အကယ်ဒမီဆုပေးပွဲတွေရဲ့အထူးကြားတဲ့အစီအပိုင်းတစ်ခုလည်းဖြစ်ခဲ့ပါရယ်နော်အခုချိန်လို့ပြိုင်ပွဲတွေအခွင့်အလမ်းတွေများစွာမပေါပေါက်သေးတာကြောင့်အကယ်ဒမီပေးပွဲမှာဘန်းကိုင်းဖြစ်တဲ့ပါဝင်ခွင့်ရတာကအနုပညာဝါသနာရှင်တွေအတွက်ကတော့ပရိသတ်တွေစိတ်ဝင်စားမှုလည်းရရှိသလိုတရုတ်ဆောင်အဖြစ်ခြေချနိုင်မဲ့အကောင်းဆုံးအခွင့်အရေးဖြစ်ခဲ့ပါရယ်အကယ်ဒမီဘန်းကိုင်းအဖြစ်နဲ့ရွေးချယ်ခံခဲ့ရကနေအနုပညာလောကတွေကိုရောက်ရှိလာပြီးတရုတ်ဆောင်အဖြစ်နဲ့အောင်မြင်မှုရရှိလာတဲ့မင်းသမီးချောလေးတွေလည်းများစွာရှိနေပါရယ်ဒီကနေ့မှာကတော့ကျမတို့ကနေအကယ်ဒမီဘန်းကဖြစ်တဲ့ရွှေချယ်ခံခဲ့ရကနေအနုပညာလောကတွေကိုရောက်ရှိလာကြတဲ့မင်းသမီးတွေအကြောင်းကိုဖော်ပြပေးသွားမှာဖြစ်တဲ့အတွက်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးဖို့ကိုလည်းတောင်းဆိုချင်ပါတယ်ရှင်။ရွတနာတင်ရွတနာတင်ကတော့2009ခုနှစ်မှာမော်ရယ်တနန်တက်ရောက်ရာကနေအနုပညာလောကတွေကိုဝင်ရောက်လာခဲ့တာဖြစ်ပြီး2010ခုနှစ်အတွက်မြန်မာရုပ်ရှင်ထွေးချင်စုပေးပွဲမှာဘန်းကဖြစ်တဲ့ပေါဝင်ဖို့ရွှေချယ်ခြင်းကိုခံခဲ့ရပါတယ်။အဓိကတဆင့်ကြော်ညာတွေမဂ်ဇင်းတွေမှာပေါဝင်ဖို့အခွင့်အလမ်းတွေပုံမရရှိလာတာဖြစ်ပြီးတော့ဗီဒီယိုဇာတ်ကားတွေလည်းရိုက်ကူးခဲ့တာကြောင့်လူသိများတဲ့မင်းသမီးတဦးဖြစ်လာတာပဲဖြစ်ပါတယ်။ညနှင်းရှိလွဲဇလန်ဒရိတ်မော်ဘီလိန်ဖြစ်တဲ့တိုးဆောင်မှုတွေကြောင့်ပြည်သက်တွေအကြိုက်တွေ့ခဲ့ရတယ်။တိုးဆောင်တူဖြစ်တဲ့ညနှင်းရှိလွဲကတော့အခုနှစ်ပိုင်းမှာမှမသိသူမရှိအောင်မြင်လာပဲမဲ့အနုပညာလောကတွေကိုတော့2017ခုနှစ်ခရဲကရောက်ရှိခဲ့တာပါ။2017ခုနှစ်မှာကျင်းပခဲ့တဲ့အကယ်ဒမီဆုချင်းမြတ်ပွဲမှာဘန်းကအဖြစ်နဲ့ပါဝင်ခဲ့ပြီးရုပ်ရှင်တိုးဆောင်ဖြစ်ကိုတော့2016ခုနှစ်မှာရှုံးတင်ပြသခဲ့တဲ့အေဒီရဲ့နှစ်သမီးများရုပ်ရှင်နဲ့ပွဲဥထွက်ခဲ့တာပါ။ဆွမြတ်တို့ဦးဗီဒီယိုဇာတ်ကားတွေကနေရုပ်ရှင်ဇလန်တွဲတွေအထိပါဝင်ရိုက်ကူးလျက်ရှိပြီးတငယ်ချင်းတွေဖြစ်တဲ့အခြားတိဦးဆောင်တွေလည်းဟာတာဗျူလေးတွေကိုရိုက်ကူးရဲပရိသတ်တွေအားပေးမှုကိုရရှိလာတဲ့တိဦးဆောင်ဆွမြတ်တို့ကလည်း2012ခုနှစ်အကယ်ဒမီဆုပေးပွဲမှာဘန်းကန်ဖြစ်တဲ့ပါဝင်ခဲ့ပြီးနောက်ပိုင်းမှာတိဦးဆောင်အခွင့်အလမ်းများစွာရရှိလာခဲ့တာဖြစ်ပါတယ်ချစ်စရာကောင်းတဲ့မင်းသမီးလေးသွန်ဆက်ကတော့2013ခုနှစ်မှာကျင်းပတဲ့2012ခုအတွက်အကယ်ဒမီထူးချင်စုပေးပွဲမှာဘန်းကန်ဖြစ်တဲ့ပါဝင်ခဲ့ရနေအနုပညာခီလန်စတင်ခဲ့တာဖြစ်ပြီးကျော်ညာမက်ဆင်မော်ရယ်အဖြစ်နဲ့လှူဆောင်ခဲ့တာဖြစ်ပါတယ်ဗီဒီယိုဇာတ်ကားတွေကိုတော့2014ခုနှစ်မှာစတင်ရိုက်ကူးခဲ့တာဖြစ်ပါတယ်ဖူးပွင့်တခင်မကြသေးမီကမှပရိသတ်တွေရဲ့ဈာထဲမှာရွှေပန်းစားသွားတဲ့တိဦးဆောင်မင်းသမီးဖူးပွင့်တခင်ကလည်း2012ခုနှစ်အကယ်ဒမီဆုပေးပွဲရဲ့ဘန်းကန်အဖြစ်နဲ့ရွှေချယ်ခြင်းကိုခံခဲ့ရသူတူဖြစ်ပါတယ်။ဘန်းကန်ဖြစ်ပြီးနောက်ပိုင်းမှာအနုပညာလုပ်ငန်းတွေတည်တတာလုပ်ကန်ခဲ့ရပြီးတော့ဗီဒီယိုကြည့်ရှုသူပရိသတ်တွေဈာထဲမှာလူသိများတဲ့တိဦးဆောင်တူလည်းဖြစ်ပါတယ်။ရွှေပိုးအိမ်2012ခုနှစ်အကယ်ဒမီပေးပွဲကနေအနုပညာလောကတွေကိုရောက်ရှိလာတဲ့နောက်ထပ်မင်းသမီးတစ်လက်ကတော့ရွှေပိုးရင်ဖြစ်ပြီးဘန်းကန်အဖြစ်ပေါ်ဝင်ပြီးနောက်ပိုင်းမှာပုံမလူတင်များလာတာကြောင့်ဗီဒီယိုထုတ်လုပ်ရေးတိုက်တွေနဲ့စာချုပ်ထုတ်နိုင်ခဲ့ပါတယ်။ဗီဒီယိုဇာတ်ကားပေါင်း100ကျော်ရှက်ကူးခဲ့ပြီးတော့အခုချိန်ထိလူတင်များနေတဲ့မင်းသမီးတို့ဖြစ်တဲ့ရှက်တင်နေနိုင်ခဲ့ပါတယ်။မင်းမြင့်မို့လက်ရှိအချိန်မှာဇလန်တွဲမင်းသမီးတွေမှာအောင်မြင်ဆုံးတွေမှာပါဝင်တဲ့မင်းမြင့်မို့ကတော့2017ခုနှစ်ခရဲကဗီဒီယိုဇာတ်ကားတွေကိုစတင်ရှိုက်ကူပြီးတော့အနုပညာလုပ်ငန်းတွေကိုစတင်လုပ်ကိုင်ခဲ့တာဖြစ်ပြီး2013ခုနှစ်မှာကျင်းပတဲ့2012ခုအတွက်အကယ်ဒမီဆုပေးပွဲမှာလည်းဘန်းကန်ဖြစ်တဲ့ပါဝင်ခဲ့တာလည်းဖြစ်ပါတယ်။မင်းမြင့်မို့ကတော့ပန်းနုသွေးဇလန်တွဲနဲ့ပရိသတ်တွေအားပေးမှုကိုစတင်ရရှိခဲ့ချိန်မှာအကယ်ဒမီဘန်းကန်အဖြစ်နဲ့ပါဝင်ခဲ့တာလည်းဖြစ်ပါတယ်။ဆောင်ဝီမေဆောင်ဝီမေကလည်းမင်းမြင့်မုံနဲ့တနစ်ထဲမှာအကယ်ဒမီဘန်းကအဖြစ်ရွေးချယ်ခြင်းကိုခံခဲ့ရတာဖြစ်ပြီးတော့2014ခုနှစ်မှာကျင်းပတဲ့စူပေးပွဲဖြစ်လို့ဇလန်တွဲတွေမှာစတင်တရုတ်ဆောင်နေတဲ့အချိန်လည်းဖြစ်ပါတယ်။အကယ်ဒမီဘန်းကအဖြစ်ပါဝင်ပြီးနောက်မှာတော့ပရိသတ်တွေအားပေးမှုကိုရရှိလာပြီးခေါင်းဆောင်မင်းသမီးအဖြစ်လည်းဇလန်တွဲတွေများစွာကိုရိုက်ကူးလာခဲ့ရပြီးပရိသတ်အချစ်တော်လေးတို့လည်းဖြစ်ခဲ့ပါတယ်။နန်းစံနာလှထောဇလန်တွဲရဲထဲမှာအတန်ဝဲလေးနဲ့ချစ်စရာကောင်းပြီးတော့ပရိသတ်တွေကနန်းနန်းလို့ချစ်စနှုံးနဲ့ခေါ်တဲ့နန်းစံနာလှထောကတော့2014ခုနှစ်မှာအကယ်ဒမီဘန်းကအဖြစ်ကနေရွေးချယ်ခံခဲ့ရတာကနေအနုပညာလမ်းကြောင်းကိုစတင်ခဲ့ပြီးတော့2015ခုနှစ်မှာကတော့မစ်ဆွမ်းမြန်မာပြိုင်ပွဲမှာ First Runner Up အထိကိုရောက်ရှိခဲ့တာကြောင့်ပုံမလူသိများခဲ့ပါတယ်။အိမ်နောက်မှာကတော့ Romeo ရဲ့ရှင်မွေးလုံးဗီဒီယိုဇာတ်ကားနဲ့တရုတ်ဆောင်လောကရဲကိုခြေချနိုင်ခဲ့ပြီးတော့ဇလန်တွဲရဲကိုတော့2018ခုနှစ်မှာစတင်ရိုက်ကူးခဲ့တာလည်းဖြစ်ပါတယ်။ခိုင်တဲ့စင်ကွာမော်ရယ်အဖြစ်ရောတိဦးဆောင်ဖြစ်ပါနှုတ်ပညာလှူရှာမှုတွေကိုလောက်ကလည်းရှိပြီးတော့မကြသေးခင်ကထုံလင်းပြသားတဲ့စစ်တလုံးမောင်ဖုံးဇလန်တွဲမှာလည်းပြည်သက်တည်းအားပေးမှုကိုရရှိထားတဲ့ခိုင်တဲ့စင်ကွာကလည်း2014ခုနှစ်မှာအကယ်ဒမီဘန်းကန်ဖြစ်တဲ့ပါဝင်ခဲ့တဲ့သူပါအဲ့ဒီမတိုင်ခင်ကလေးကအနုပညာလှူရှာမှုတွေရှိပေမဲ့ရုပ်ရှင်ဇလန်တွဲတွေမှာကတော့ဘန်းကန်အဖြစ်ပါဝင်ပြီးမှတွေ့လာတာလည်းဖြစ်ပါတယ်န
နေရီဝဲလက်အပြုံးချွတ်ချွတ်လေးတွေနဲ့ပြည်သက်တွေချစ်ခင်အားပေးကြတဲ့မင်းသမီးချော်လေးနေရီဝဲလက်ကလည်းအနုပညာခေလန်အစားဖြစ်တဲ့2016ခုနှစ်အတွက်အကယ်ဒမီစုပေးပွဲမှာရွှေကြိုမဲ့ဖြစ်နေပါဝင်ခဲ့ပါတယ်။အဲ့နောက်ပိုင်းမှာကတော့ဇလန်တွဲတွေကိုရှာကူးဖို့ရွှေချဲ့ခဲ့ပြီးပြည်သက်တွေကြားထဲမှာရှေ့ပန်းစားတဲ့စရုပ်တွေပြည်သက်တွေရှင်းနေကိုရောက်တဲ့တုဆောင်တူဖြစ်လာခဲ့ပါတယ်။အခုဖော်ပြပေးခဲ့တဲ့မင်းသမီးတွေကတစ်ချိန်ကမင်းသမီးဖြစ်ချင်သူတိုင်းရွှေတုတ်ခဲ့ရတဲ့အိမ်မက်ဖြစ်တဲ့ Academy ဘန်းကအဖြစ်ကိုရွှေချဲ့ခံခဲ့ရပြီးအနုပညာလောကတွေကိုရောက်ရှိလာကြတဲ့သူတွေဖြစ်ပါတယ်။ပြည်သက်တွေရောဒီမင်းသမီးလေးတွေထဲမှာမှ Academy ဘန်းကအဖြစ်ပါဝင်ကလေးကအားပေးခဲ့ရတဲ့မင်းသမီးတွေရှိရဆွဲလဲပြပြပေးခဲ့ပါဦးနော်။ကြည့်ရှုအားပေးကြတဲ့ပြည်သက်များအားလုံးကိုလည်းကျေးဇူးထူးပဲတရှိပါရယ်ရှင်။ပြည်သက်များအားလုံးလည်းအေးချမ်းတရားကြပါစေကြောင်းဆယ်လီပီဒီယာမြန်မာကနေပြီးတော့စွန့်မွန်ကောင်းတောင်းပေးလိုက်ပါရယ်ရှင်။